သာသနာတော်နှစ်2530ခုနှစ်ကောဇာတပိ1349ခုနှစ်ဥရုကိဉ္စန္ဒသဇောလာဇံနေ့နေ့နေ့တွင်မောဇိနေတရုံမြို့တွင်ဓမ္မောဘုရားကြီးကြောင့်၌အတွင်း၌ခொနစီမြောက်ကျင်းပအပ်သောဓမ္မနုပဒနာတတိပဒံတရားအလုပေးပွဲ၌ဟောကြားအပ်သောလက္ခဏာရှင်တရားတော်အဲ့ဒီလက္ခဏာကိုတရားတော်ကဒီလိုမျိုးအဆုံးသတ်အနေနဲ့ခေါ်ကြနာကြရအောင်ဒီလက္ခဏာရင်အလုပ်ပေးတရားတော်မှာအမှန်တရားအရေးကြီးလာပါတယ်ဘယ်လိုဒီလိုကိုမှာယုံနာနဲ့ပြောလို့ရှိရင်ဘယ်နှပါလဲနေနှစ်ပါးယုံနာနဲ့ပြောရင်ဘယ်နှပါလဲနှစ်ပါးပဲရှိတယ်ခန္ဓာနဲ့ပြောလို့ရှိရင်ငါးပါးအာရဏနဲ့ပြောလို့ရှိရင်အာရဏနဲ့ပြောလို့ရှိရင်၁၂ပါးရှိဓာတ်နဲ့ပြောလို့ရှိရင်၁၇ပါးရှိဟုတ်ပြီလားအေးအဲ့ဒါတခုတည်းပြောမယ်ဆိုလို့ရှိရင်ဒုက္ခပဲရှိပါပဲရှိဒုက္ခပဲရှိတယ်ယုံနာကလည်းဒုက္ခခန္ဓာ၅ပါးကလည်းဒုက္ခအာရဏ၁၂ပါးကလည်းဒုက္ခဓာတ်၁၇ပါးကလည်းဒုက္ခအပိဓာကြတော့ဒီဒုက္ခကိုမြင်ဖို့ပဲ။ဟော။ဒီဘုရားမလို့ဘုန်းကြီးတို့တရားထုတ်တယ်တရားထုတ်တယ်ဆိုတာကအဆန်းချတာမဟုတ်ဘူး။ခန္ဓာရဲ့အရှိကိုဉာဏ်တရီနဲ့ရှိတာကိုတရားထုတ်တယ်လို့ခေါ်တာလေ။ခန္ဓာမှာရှိတာကဘာနဲ့ဘာနဲ့ရှိတာမလဲယုတ်နံ။အဲဒီယုတ်နံကဘာလဲမေးရင်ဒုက္ခ။ယုတ်နံကဘာလဲ။ဒီဓမ္မရဘုန်းကြီးတို့ဒုက္ခကိုပြောခဲ့ဒီတော့မှပြန်ပြီးတော့သုံးကလုံးခြုံတော့ဘုန်းကြီးတို့ပြန်ပြောမယ်အခုအနတ္တကိုပြောကြသို့ဆိုအနတ္တကငါးပါးခန္ဓာအနတ္တကငါးပါးခန္ဓာအနတ္တဆိုတာဘာကိုခေါ်တာလဲမသိဘူးခန္ဓာငါးပါးကိုခေါ်တာခန္ဓာငါးပါးဟာဘာလဲအနတ္တအနတ္တဆိုတာဘာကိုခေါ်တာလဲခန္ဓာငါးပါးကိုအနတ္တလို့ခေါ်တော့ရုပ်ဟာဘာလဲအနတ္တဝေဒနာလေသိညာလေသင်္ခါရလေဝိညာဉ်လေဒီအဲ့ဒါရုပ်ရုပ်ရှိတာနဲ့အနတ္တလို့ရှိတာနဲ့လည်းအတူတူပဲဟုတ်ကဲ့လားအေးဒီတော့အနတ္တအနတ္တဆိုတာကရုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးဒီပါလေအနတ္တနော်ဒီရောဂီကိုရှုရမှာပါရှုရမှာလည်းမရှုအနတ္တကိုရှုရမှာဘာကိုရှုရမှာအနတ္တကိုရှုအနတ္တကိုမြင်တယ်ဆိုတော့ကမိမိတို့ဘယ်ကတိလူသာမန်နေတဲ့တော့မသာပါဘူးလားအခုမိမိတို့ကလူသာမန်လားလူဝိသေသလားလူဝိသေသဘလောက်ဝိသေသတော့နည်းနည်းဒီအကန်းလို့တော့နည်းနည်းအကောင်းလို့တော့ဖြစ်သွားတာပါလူဝိသေသဟုတ်ပြီလားဒါကြောင့်ကတော့ငါလို့လူလို့ပုဂ္ဂိုလ်သတ္တဝါလို့ယောက်ျားမိန်းမလို့အထင်မြင်မရှိဘူးလားကိုတော့ငါလားလူလားအနတ္တလားဒီအနတ္တကအကြီးအမနာကြီးတယ်ညသောမြတ်ကြီးကိုယ်တော်မြတ်ကြီးသာသနာတော်တွင်မှသာနေဒီအနတ္တညာထွန်းပေါက်ဖို့တော့ရှုနိုင်ဘွားနိုင်အထုံနိုင်ရှိအနိစ္စဒုက္ခကတော့ညသောဘုရားမရှိလို့ပဲအနိစ္စဒုက္ခကြတော့ထင်ကြမြင်ကြတယ်အနတ္တကတော့ဘယ်လိုမှမထင်ဘူးလို့ကအနတ္တကအမှန်အမြဲကြီးတဲ့တရားဒါတော့မိမိတို့အနတ္တညာပေါက်သွားလို့ရှိရင်လည်းအမှန်နေရခံရတယ်အမှန်ချမ်းသာတယ်ဒါကြောင့်အနတ္တကိုသူပြောဆိုအနတ္တကငါးပါးခန္ဓာလူမပြေဝလက္ခဏာသာလူမပြေဝလက္ခဏာသာအနတ္တဆိုတာကခန္ဓာ၅ပါးအနတ္တဆိုတာဘာကိုခေါ်ရလဲခန္ဓာ၅ပါးပါလေအနတ္တအဲ့တော့အနတ္တဆိုတဲ့ခန္ဓာ၅ပါးမှာဘာရှိလို့မေးလို့ဒီအနတ္တလက္ခဏာရှိတယ်ဘာလက္ခဏာရှိအနတ္တလက္ခဏာအနတ္တလက္ခဏာဆိုတာကခန္ဓာရဲ့အမှတ်အသားဟုတ်လားအနတ္တလက္ခဏာဆိုတာကအနတ္တလက္ခဏာကြည့်ရခန္ဓာရဲ့အမှားသားကဘာလဲမေးလို့ရှိရင်အလိုမပြည့်ဝဘူးတဲ့ဘာမပြည့်ဝတာအလိုမပြည့်ဝတာအနတ္တလက္ခဏာအလိုမပြည့်ဝတာဘာလဲအနတ္တလက္ခဏာဆိုတာဘာကိုခေါ်တာလဲအလိုမပြည့်ဝတာ
ကဲယောဂီပုဂ္ဂိုလ်တွေမိမိတို့ဒီခန္ဓာကြီးရလာတာဟာအမိမွေးတဲ့ချိန်ကစပြီးတော့ခုချိန်ထိမရလောက်လာရတာရလာတော့မိမိတို့နေစဉ်နေစဉ်မနေ့မိုးတော့အလင်းရောက်ကနေညနေနေဝင်အဲ့ဒီကြိုင်အောင်လိုက်လိုက်ပြီးတော့မိမိတို့လိုချင်တာတွေမချဘူးလားလိုချင်တာတွေချတော့မိမိတို့အလိုပြည့်ပလားဘယ်တော့ပြည့်ပါလဲဟမ်ကြတာအလိုမပြအောင်ကြတာလားအလိုပြအောင်ကြတာလားပြည့်လားဒီလိုဖြတ်ဒီလိုဝင်ပြီးတော့အိယာဝင်သွားပြီအလိုပြည့်ပြီးတော့အိယာဝင်လာလားဒါပေမဲ့နောက်တစ်ခါမနေ့မိုးတော့အလင်းရောက်ဒီလိုဖြတ်ဒီလိုဖြတ်ကနေဒီလိုဝင်တစ်ခါကြာပြန်ပြီညနေနေဝင်အိအလိုပြည့်ပြီလားဟမ်ဟုတ်ကဲ့လေတစ်ခါမပြည့်ဘူးလားမပြည့်ဘူးဟမ်အဲ့အလိုမပြည့်တာဘာလက္ခဏာလဲမေးရင်အနတ္တလက္ခဏာတဲ့အလိုမပြည့်တာဘာလဲအလိုပြည့်တယ်လို့ရှိပလားအခုအလိုမပြည့်တဲ့ခန္ဓာကြီးနဲ့မိမိတို့နေလာကြတာဘယ်လောက်ကြာလဲဟမ်ဒီကအဲ့ဒါအခုမသိဘူးသိလားအလိုမပြည့်ဘူးတော့အလိုမပြည့်လို့ရှိရင်ချမ်းသာလားဆင်းရဲလားအလိုမပြည့်ရင်ဘယ်လိုနေလဲဒါမျိုးကဒီနေ့ဒီနေ့အေးရတာချမ်းသာတယ်လားအေးရတယ်လားဆင်းရဲရဲ့အေးရတယ်လားမွေးရနေအေးရတော့မချမ်းသာဘူးလားဟမ်ချမ်းသာရေမှုစုတဏ္ဍာပေါ်လာတဏ္ဍာလည်းလေးပြီးတော့အခင်းကောင်းကောင်းနေနဲ့ဆင်းရဲပြီးတော့အေးမချမ်းသာဘူးလားအားလုံးချမ်းသာကြံရဏဘယ်လိုပဲတောင်းနေလဲဗါလည်းနဲ့ခြုံပြီးတော့အိတ်ကြီးကြီးမိမိကတစ်ဖက်ဖြဲတောင်းပြီးတော့အိတ်ချင်တယ်အိတ်လိုရတာတော်တော်ကြာပဲလောရတာလက်ပြီးတော့အဲ့လိုပဲတစ်ခါနေဦးနေနိုင်လားနေနိုင်ပါဘူးဘယ်လိုလဲဟိုကတစ်ခါလက်လက်တော့ပြီးပြီလားမိုးတာလင်းသွားတယ်ကမိမိနေခြင်းတို့နေလို့ရတာနေပါဘူးအဲ့နေခြင်းတို့နေလို့မရတာပါတဲ့ဟုတ်လားဟုတ်အလိုမပြည့်ဘူးလို့သိလားဟမ်ဟုတ်ပြီအဲဒါကြောင့်မလို့ဆိုအနတ္တကနာဘခန္ဓာလိုမပြည့်ဝလက္ခဏာကအနတ္တဆိုတာကခန္ဓာ၅ပါးအနတ္တလက္ခဏာဆိုတာကအလိုမပြည့်ဝတဲ့သဘောအလိုမပြည့်ဝတာပါတဲ့အနတ္တလက္ခဏာမိမိတို့အနတ္တခန္ဓာကိုယ်ကြီးမှာဘာလက္ခဏာရှိတယ်မေးရင်အလိုမပြည့်ဝတဲ့လက္ခဏာအလိုမပြည့်ဝတဲ့အမှားသာမရှိဘူးလားအဲ့ဒါအဲ့ဒီအမှားသာရှိနေတဲ့များကလာပါလို့မိမိတို့ရှားခြင်းတော့ရှားလုံးခြင်းတော့လုံးမိမိတို့အလိုပြည့်မှာလားဘာလို့လဲဆိုသူ့အမှားသာကိုယ်ကဘာအမှားသာရှိအလိုမပြည့်တဲ့အမှားသာရှိပါလေဆိုမှပြန်တော့ပြည့်ပါလေဘယ်လိုပဲလေသမုဒ္ဒရာကြီးဆိုတော့မမြင်ဘူးတော့လည်းပဲကြားဘူးကြားတယ်။ပဲလေသမုဒ္ဒရာကြီးကိုမြင်နေ900ဟလာရေကြီး900ကနေပြီးတော့ရေတွေစီးကျင်တယ်လို့ရှိပင်လေကြီးကတော်ပြီးတန်းပြီးပြည့်ပြီလို့မပြောတလို့မိမိတို့ခန္ဓာကြီးကလည်းမိမိတို့ထဲကျင်တာထဲကျွေးကျင်တာကျွေးမွေးကျင်တာမွေးပြည့်ကျင်တယ်လို့ပြည့်ကျင်တော်ပြီးတန်းပြီးလို့ဘယ်နှခါပြောလဲ။ဟမ်ထဲကျင်တယ်လို့ထဲလုံးကျင်တယ်လို့လုံးဆင်းကျင်တယ်လို့ဆင်းပြည့်ကျင်တယ်လို့ပြင်းကြည့်တယ်လို့ကြည့်မွေးတယ်လို့မွေးကြာကြတော့ကြာပြီးတော့ဟလာသူ့ကိုထောက်ပတ်ကြော်ပြီးကြာပြီးအလိုပြည့်ပြီလို့ဘယ်နှခါပြောမှလဲဒီမထားလို့နဲ့တူပါတယ်တေချာတိခါကြည့်ပြောရင်ပြောလိမ့်ဟမ်မပြောဘူးလားတိခါကြည့်လို့လားနောက်တိခါပြီးတော့ကြည့်အောင်ဘယ်ခါပြောမလဲတော့မသိပြောတော့ပြောလိမ့်ဟမ်အေးအဲ့တော့ကြော်ပြီးကြာပြီးတော့ငါတော့ဒီလောက်နဲ့ကျင်တ်ပါပြီလို့အလိုပြည့်တဲ့အချိန်ခါမှာရှိရောမှာလားဒါမျိုးတို့ဆိုလို့ချင်းအလိုပြည့်တယ်မှာလားအလိုမပြည့်ပဲတယ်မှာလားအလိုမပြည့်တဲ့တယ်လို့ချင်းပိတ်တာပြည်သွားသေကောင်းဒီမှာတဏ္ဍာကတခါရှိနေသေးတယ်နတ်တိတဏ္ဍာသမာနတိဒီခန္ဓာတွေကနေဘာတွေပေါက်ခွာလဲမသိလို့ချင်းတဏ္ဍာပါပေါက်ခွာလာဒီခန္ဓာကြီးကလည်းအလိုပြည့်တဲ့ခန္ဓာလားအလိုမပြည့်တဲ့ခန္ဓာလားအဲအလိုမပြည့်တဲ့ခန္ဓာတွေကနေပြီးတော့မိမိတို့မှာဒီနေ့ဒီနေ့
ဘာဒီပောက်ခွားနေလဲဆိုရင်တဏှာဘာပါခွားလဲတဏှာကကိုယ်လည်းမခင်ဘူးလားကိုယ့်ကိုယ်ကိုလည်းမခင်ဘူးလားသူများကိုလည်းမခင်ဘူးလားနည်းနည်းခင်လားအများကြီးခင်လားခင်ခင်နော်အဲ့ဒါဒီခင်လားမင်းလားသူကလည်းဒီတဏှာဆိုတဲ့သဘောကလည်းနတ္တိတဏှာသမန္တိတဲ့တဏှာနဲ့တူတဲ့ညီကြီးဆိုတာမရှိဘူးတဲ့မြေဟာလည်းပဲရေရှင်တော်ပြီတန်ပြီလို့မပြောသလိုတဏှာကလည်းပဲလိုချင်တရားချင်းတော်ပြီတန်ပြီလို့ပြောလားမပြောဘူးအဲ့တော့မိမိတို့ကလည်းဒီနေ့ဒီနေ့ဒီတဏှာအလိုလိုက်တဏှာအကြိုက်လည်းမဆောင်လားတဏှာခိုင်းတာလည်းမလုပ်ဘူးလားခွင်ခိုင်းတာကျတော့လုပ်မလားဟမ်တဏှာခိုင်းတာကျတော့ပြောရချင်းရင်းနဲ့မလုပ်ဘူးလားခွင်ခိုင်းတာကျတော့လှုပ်တယ်လှုပ်တယ်မလှုပ်ချင်လှုပ်ချင်တယ်မလားဟုတ်လားဟမ်ဘုရားခိုင်းတာလိုရတယ်၊စနာခိုင်းတာလိုရတာဘုရားပြောတယ်။အဲ့ဒါဘူသားဖြစ်နေတာလား။ဆက်ခိုင်းတာလိုရတာပြောတယ်မဟုတ်လား။ဒုက္ခရောက်အောင်ခိုင်းတာမိမိတို့အခုခန္ဓာကြီးရဲ့အလိုမပြေတာကိုလည်းမသိဘူး။အဲ့ဒီဓာတ်တွေကအဲ့ဒီအလိုမပြေတဲ့ခန္ဓာတွေကနေပြီးတော့စနာကတကပေါက်ခွားပြီးတော့မိမိတို့ကိုဒုက္ခရောက်အောင်သူကမခိုင်းဘူးလား။လောက်လာခဲ့တာဘယ်လောက်ကြာပြလဲမေးလို့ဒီဒီဘဝမှာပဲအန်ခွားပြီ။ဘုရားခိုင်းတော့လုပ်ပါလေ။တနာမိမိတို့ကိုအကွက်စစ်စစ်မခိုင်းလား။အားလား။အခုဒီလာတာအားလို့လာတာမအားချက်တရားကြီးကလာတာလား။ဟမ်။မအားချက်တရားကြီးကသူ့ကိုတောင်းမှပြတော့လာခဲ့ရတယ်။တနာသခင်အရှင်ကြီးဒီတနာကအရှင်ကြီးဟမ်။တနာသခင်အရှင်ကြီးကျွန်တော်မျိုးတို့ကို9ရက်လောက်ကျဲလောက်ကိုယ်ဆဲလောက်တော့အားခွင့်လက်ခွင့်တွေပေးပါဦးသွားပြီးတဲ့ချိန်ကကျတော့ရိဒ္ဓါမှာသွားပြီးတော့တရားဓမ္မလေးနာကြမှသာအထုတ်ရပြီကျန်လာလို့ရှိအကုန်လုံးကြည့်ပြအောင်လုပ်ပါမယ်အမမခံရောက်တာခံရလားဟမ်ကျန်လာရင်ကြည့်ပြအောင်လုပ်မှာလားမလုပ်ဘူးလားမလုပ်လို့ရှိရင်သူကခွင့်ပေးမလားမပေးဘူးလားမပေးဘူးအခုဘုရားကြီးကခွင့်တောင်းလာခဲ့ရတာတနာသခင်အရှင်ကြီးကခွင့်တောင်းလာခဲ့အကျဉ်းကြီးကတော့ခွင့်တောင်းတယ်ဟာအေးအဲ့ဒါကြောက်ကြရကောင်းတာဒီကဘာကြီးကိုလည်းတော့ဒီလူတို့နေတဲ့ဒီကဘာကြီးကိုဒိဋ္ဌသမုပ္ပါမကြီးအတိတ်ကမှမိမိတို့ကိုအုပ်ဆိုးကြတာဘယ်လိုလဲအဝိဇ္ဇာဘယ်သူအုပ်ဆိုးကြတာဒိဋ္ဌသမုပ္ပါမမိမိတို့ကိုအုပ်ဆိုးချေလည်နေတာကတဏှာဟုတ်ပြီလားအဲ့တော့မိမိတို့အခုနေရတာကဘယ်သူလက်အောက်မှာလဲမေးအဝိဇ္ဇာနဲ့တဏှာလက်အောက်မှာဘယ်သူလက်အောက်မှာလဲအဲ့မိမိတို့ကလက်အောက်ခံပုဂ္ဂိုလ်တွေလားဟိုကလွတ်လွတ်ပြည့်ပြည့်ပုဂ္ဂိုလ်တွေလားဟုတ်ပါဘူးသူတနာကြတော့လက်အောက်ခံပုဂ္ဂိုလ်တွေပြောပြည့်ပြည့်လားလက်အောက်ခံလားဘုသူ့လက်အောက်ခံအဲ့ဒီဝိဇ္ဇာရဲ့တနာလက်အောက်ခံဘုရားဖြစ်နေတဲ့ကာလပတ်မှာတော့ချမ်းသာဒုက္ခကိုမမြုံနဲ့တော့မရဘူးမြုံလားချမ်းသာဒုက္ခဟမ်မမြုံနဲ့မရဘူးသူ့လက်အောက်ခံဖြစ်နေတဲ့ကာလပတ်မရဘူးအခုတရားထုတ်တယ်ဆိုတာဘာလို့တားလဲမေးလို့ရှိရင်အဲ့ဒီအဝိဇ္ဇာနဲ့တဏှာကိုတော်နှံတာဘာဟုတ်လားအဝိဇ္ဇာနဲ့တဏှာတော်နှံတဲ့အချိန်ကကျတော့တခါလေလက်ပြီးလက်မောင်းတန်းပြီးတော့ဟာလားအာဇုမန်နဲ့တော်လာမလားလှုပ်တော့လှုပ်တော့နဲ့တော်လာမလားအမလေးအာဇုမန်နဲ့မြည်တော်ပြောတော့မယ်သူတို့ဟမ်သိနာကြည့်လေကျသူတို့ကိုရန်သူမန်းနဲ့ပြီးတယ်သူတို့ကနှိမ့်တဲ့နေမှာနဲ့ပြည်တယ်ဆိုလို့ရှိရင်သူတို့ကိုတကယ်တမ်းဟလာတွန်းလာတဲ့နေရာမှာကတက်တက်ကြွကြွဟလာအာရှိပါရှိဟလာအရေးကြီးကြီးအရေးခန့်ခန့်ဒီလိုကြိုးစားမှလားပေါ်ပေါ်တန်တာလားအခုပဲလို့လဲလာပြီးတော့ငိုင်းလိုက်ပြန်သွားလိုက်ဒီလိုလားဟမ်အဲ့တော့ဒီအခါကျတော့ကိုကမရပြန်တော့အမလို့မရပြန်ဘူးဆိုတော့တကမငြီးဘူးလားငြီးတော့ရအောင်လားသဘောပေါက်အောင်ရှင်းရမှာဒီမှာပြန်ဆိုကြည့်အနိစ္စဒုက္ခအနတ္တကငါးပါးခန္ဓာလူမပြေဝါလက္ခဏာကဒုက္ခကမိမိတို့ကိုအလိုမပြည့်တဲ့သဘောကိုမပြဘူးလားပြတယ်ရတဲ့အချိန်ရှိသေးလားရတဲ့ကြည့်မရှိဘူးအဲ့တော့အလိုမပြည့်ပါတဲ့သဘောကြီးပြပြီးတော့သူကတခါလေအမြဲပြအဲ့တော့မိမိတို့ကဉာဏ်တရီလေးနဲ့ကြည့်ဘာနဲ့ကြည့်ရမှာလဲ
ညာဉ်လေးနဲ့ကြည့်တော့သူပြတာကတော့သူ့မှာရှိတာကအလိုမပြည့်တဲ့သဘောမှတပါတည်းဘာရှိသေးလဲအနာတ္တလက္ခဏာနဲ့ပြောရင်ဘာရှိသေးလဲမရှိဘူးအဲ့ဒါကိုယောဂီပုဂ္ဂိုလ်ကြီးရဲ့ရရမယ့်ဉာဏ်ကသူကပြတာကတော့အရှိကိုအရှိတိုင်းမပြဘူးလားအဲ့တော့တရားအထုတ်တယ်ဆိုတာကအရှိကိုအရှိတိုင်းမြင်အောင်ကြည့်ရမှာဟုတ်ပြီလားအရှိကဘာလဲအလိုမပြည့်တာအရှိကဘာရှိတာအဲ့အလိုမပြည့်တာကိုကြည့်တော့မိမိတို့ကအလိုမပြည့်တဲ့သဘောကိုမြင်လို့ရှိရင်ဉာဏ်ထဲမှာဘယ်လိုရမှာလဲဆိုလို့ရှိရင်ဆိုကြည့်သုမယာမနုပသနာသုမယာမနုပသနာအဲ့တော့အစိုးမရဘူးလို့မိမိတို့ဉာဏ်ရရမှာပဲဉာဏ်ရရမှာလဲအစိုးမရဘူးဆိုတဲ့ဉာဏ်ကအနိစ္စအနတ္တနုပသနာဉာဏ်ဘာဉာဏ်လဲလေဒီတော့အနတ္တဆိုတာကဘာလဲခန္ဓာ၅ပါးအနတ္တလက္ခဏာဆိုတာကအလိုမပြုပါဘူးဆိုတဲ့အမှတ်အသားခန္ဓာ၅ပါးရဲ့အမှတ်အသားဟုတ်ပြီလားခန္ဓာ၅ပါးရဲ့အမှတ်အသားကဘာလဲအလိုမပြုဝတာအဲအလိုမပြုဝတာကိုမိတို့ကဉာဏ်နဲ့သတိဝရိယနဲ့ကြည့်တဲ့အချိန်ကကြတော့ဩအလိုမပြုဝတာကိုလည်းမြင်နေမြင်မှာဉာဏ်ကပဲလို့ရမှာလေအစိုးမရပါလားကြမိတို့ခန္ဓာကြီးမိတို့အစိုးရမိမိတို့ကအခုမပူးမနေဘူးလားပူးနေတော့မအေးကျင်ဘူးလားအေးကျင်လားကဲအေးကျင်အေးလိုက်ပါလားတော့ကဲအေးလို့ရလားအဲ့ဒါကိုအစိုးရလို့မရတာလားအစိုးမရလို့မရတာလားယောဂီတွေကနာကျင်လားမနာကျင်မနာပါကျင်လို့ဆူတောင်းပေါ့ရတာမရတာတော့ဘာလို့မရတာအစိုးမရလို့မရတာဟုတ်ကဲ့လားဒါမိမိတို့ကညောင်းကျင်လားမညောင်းကျင်ဘူးလားမညောင်းကျင်မညောင်းအောင်ဒီပေါ့ဘာလို့မရမိမိတို့ကကျင်ကျင်လားမကျင်ကျင်မကျင်အောင်ဒီပေါ့ဘာလို့မရအာမိမိတို့ကတခါလေတဏှာကြီးမလုတ်ဖဲနဲ့ကြောက်စင်းကြီးကိုတော်လေးလို့ထိုင်ကျင်လားထိုင်ကျင်ထိုင်ဖို့ဘယ်တော့မထိုင်နိုင်ပြောရတယ်မရပါဘူးဟမ်ဘာလို့မထိုင်ကျင်းလို့ဘာလို့မထိုင်တာအေးအဲ့ဒါအစိုးမရပါလားလို့ဆိုလို့ရှိရင်စိတ်ငြိအောင်မလားစိတ်ဆင်းရဲအောင်မလားသူ့ငကိုယ်ရဲကဘာခံရလဲဒီခန္ဓာကဟမ်အလိုမပြောတဲ့သဘောကိုသူကအမြင်မပြဘူးလားပြတယ်အဲအလိုမပြောတဲ့သဘောကိုပြတော့မိမိတို့ကဘယ်လိုညံရအောင်အထုတ်ရမှာလဲအစိုးမရဘူးအစိုးမရဘူးဆိုတော့အဲ့ဒီညံကိုပြီးရအောင်အထုတ်ရမှာဟုတ်ကဲ့လားအေးကိုဖြစ်ခြင်းလို့မဖြစ်ဘူးဆိုလို့ဒီကမိမိတို့လောက်တာကဖြစ်ခြင်းလို့ဖြစ်အောင်မလုပ်ဘူးလားတရားလည်းမိမိတို့ကကောင်းကောင်းမရခြင်းဘူးလားရအောင်လည်းအမထုတ်ဘူးလားအချိန်ကုန်တော့မရတော့ဘယ်လိုသဘောပေါက်ရမှာလဲအစိုးမရဘူးအစိုးမရအနတ္တဆိုတာတည်မှန်ပါလားဆိုရင်ကဲတရားမရတော့လည်းရသွားတာလားဣရိယာပုပြောင်းနေနာလို့ရှိမနာအောင်ပြောင်းနေပူလို့ရှိမပူအောင်လုပ်တယ်ဟလားအေးနေလို့ရှိပူအောင်လုပ်တယ်ပူနေတာအေးအောင်လုပ်တယ်မိမိတို့မလုပ်ဘူးလားလုပ်တန်းရလားမရလို့ရှိမရတာတော့သိတယ်မိမိတို့ကအစိုးမရပါလားလို့တော့သိလားအဲ့ဒါညံမရလူကျင်လာကအဲ့ဒီညံကိုလူကျင်တော့အထုတ်တာဗာညာလူကျင်အထုတ်တာအစိုးမရပါလားဟုတ်လားဒီငါးခန္ဓာတောင်မှငါအစိုးမရလို့ဒီငါမတပါအခြားခန္ဓာတွေအစိုးရအောင်လားကိုယ်နဲ့ပြောလို့ဒီငါကိုယ်တောင်မှငါအစိုးမရလို့ဒီတရားကိုအစိုးရကဲယောဂီပုဂ္ဂိုလ်တွေစိတ်ကလေးကိုတခြားသွားကျင်လားမသွားကျင်လားဟမ်ဒီအကျိုးကံနဲ့ပြညာနဲ့တက်အောင်တခါလေရုပ်ရုပ်ရုပ်နဲ့စက်ကလေးကိုမှနှိုးပြီးတော့ပြတ်တာတည်းနဲ့မမြင်ဘူးလားအဲ့လိုကိုယ်လည်းအကျိုးကံနဲ့ပြညာနဲ့တခါလေရုပ်ရုပ်ရုပ်နဲ့တခါလေတဏှာကြီးကိုတဏှာကြီးလုံးလုံးအခုတဏှာကြီးမှာ600 600လုံးလုံးမရချင်လားရချင်လားအခုရပါလားမရပါဘူးဘာလို့မရလဲဘူးမရလို့ဘာလို့ဆိုမရလဲကိုယ်စိတ်လည်းကိုယ်ဆိုမရဘူးရလားမရပါဘူးစိတ်ဆိုမရတော့ဒါမျိုးကျတည်းကရုပ်လည်းအစိုးရလားမရပါဘူးဝေဒနာလည်းအစိုးရမရပါဘူးပညာလည်းအစိုးရမရပါဘူးသင်္ခါရလည်းအစိုးရမရပါဘူးဝိညာဉ်လည်းအစိုးရမရပါဘူးမျိုးတို့ကြရတာမျိုးတို့ကမှဘာရှိအေးအဲ့တော့ကိုယ်ကမှကိုယ်အစိုးမရဘူးကိုယ်ဖြစ်ခြင်းတယ်လို့မဖြစ်ဘူးဆိုရင်တရားဟာကိုယ်အစိုးရတော့ရမှာကိုယ်ဖြစ်ခြင်းတယ်လို့ဖြစ်လို့ရမှာအဲ့လိုဆိုလို့ရှိရင်တရားအပေါ်မှာကိုယ်ဖြစ်ခြင်းတယ်လို့ဖြစ်လို့မရရင်ကိုယ်အမိန်ပေးတယ်လို့ပေးလို့မရလို့ရှိရင်ခွဲလွတ်နိုင်လားခွဲမလွတ်နိုင်လားနိုင်ရလား
ဒါလူတရားမှာကိုယ့်ကိုမဲ့ပြရင်ကဲကိုယ်ဘယ်လိုဘယ်လိုမြောင်ရှုဘာလို့သုံးရပြတတ်မှာလဲကိုယ်မဲ့ပြဟမ်ကပြတော့ဘယ်လိုသုံးရကပြတော့ဉာဏ်လေးပြတော့မပေါ်လာတဲ့ဉာဏ်ကြီးอ่ะအဲ့ဒါဉာဏ်လေးကိုပြတော့ပြတော့ပြတော့ကြည့်နေကြလို့ရှိရင်ကဲကိုယ်ကပြုံးတာကိုကြည့်ကျင်တာမဲ့တာကိုကြည့်ကျင်တာဟောငါကပြုံးတာကြည့်ရင် तू ကမဲ့ပြတယ်အနတ္တဆိုပြန်မှန်ပါလားဟုတ်လား तू ကပြုံးတာကြည့်ကျင်တာမဲ့တာကြည့်ကျင်တာလားအေးဟိုကမဲ့ပြတယ်ဆိုတော့ကဲသူ့ကိုကတိုးရလားကိုကပြုံးပြပါဆိုပေမဲ့ तू ကမကျင်တတ်တော့မဲ့ပြမှာပေါ့အဲ့တော့ဒါအတ္တလားအနတ္တလားအနတ္တဆိုလို့ရှိရင် तू ဒေါသပြေအောင်လားကဲသူ့ကိုပိုင်နာလားကိုယ်ကိုယ်တောင်ကိုမပိုင်နဲ့သူ့ကိုယ်ကဘယ်လိုပိုင်ပါလဲဟုတ်ကဲ့လားအဲ့ဒါမလို့အနတ္တခန္ဓာမလို့အနတ္တပြတာပဲလို့ဆိုလို့ရှိရင်ကဲဒေါသဖြစ်အောင်မလားဖြစ်ပါဘူးမဖြစ်တော့ဘူးဟုတ်ကဲ့လားဒါလည်းလူတယောက်ကကိုယ်ကိုတခါတည်းမခံညောင်ဆဲတယ်မခံညောင်ဆဲတယ်လေအဲ့ဒါကြိုက်သလားကြီးမားတာကြိုက်သလားကိုယ်ကဆဲတာမကြိုက်ဘူးကြီးမားတာပဲကြိုက်တယ်အဲ့တော့ဘုရားဆဲတယ်ဆိုတော့ကိုယ်အလိုပြည့်လားပြည့်ပါဘူး။အလိုမပြည့်ဘူးဆိုတော့ကကိုယ်အစိုးရလားပြည့်ပါဘူး။ဒါကအလိုမပြည့်အတ္တလားအနတ္တလားအနတ္တ။အနတ္တဆိုတော့ကဲဆဲတဲ့ပုဂ္ဂိုလ်ကပြန်ဆဲအောင်လားပြည့်ပါဘူး။ကိုယ်ကြားကျင်တာကရှင်းမှန်တာကိုကြားကျင်ဘုရားဘာသာအေးဟုတ်ပြီလား။ဒါတွေကြောင့်ဒီအနတ္တဉာဏ်သာပါတယ်။ယောဂီဒီအရက်ထဲမှာဘာမှပြဿနာမရှိတော့ဘူး။ကျန်နာရှိဦးမလားရှိပါပါဘုရားမိမိတို့မျက်စိနှခင်အလင်းကဖွင့်ကြည့်လိုက်ငြင်းငြင်တာလည်းမမြင်ဘူးလားမမြင်ငြင်တာလည်းမမြင်ဘူးလားငြင်းငြင်တာမြင်တော့ရှိရင်တော့မိမိတို့အလိုပြည့်တဲ့ခွန်မှာပေါ့မမြင်ငြင်တာမြင်လို့ရှိရင်အလိုပြည့်မလားရှိပါပါအဲအဲ့တော့မမြင်ငြင်တာမြင်လို့ရှိရင်မိမိတို့ကဒေါသအဖြစ်ခံအောင်မလားမှန်ပါပါဘယ်လိုလုပ်ပါလဲငါကြလို့ဆိုပါဘုရားအေးငါတို့အစိုးမရဘူးငါတို့ကိုယ်တော်မှာငါတို့အစိုးမရပဲနဲ့ဒီငါတို့မှတပါအစိုးရမရဘူးဟောဒီအဲ့ဒါကြောင့်မလို့ဘုန်းကြီးတို့ဒီအနတ္တအဲ့မလားအရေးကြီးဟုတ်ပါလားဒါကြောင့်မလို့ပြန်ဆိုအနတ္တက၅ပါးခန္ဓာလူမပြေဝါလက္ခဏာကသုမယမလူပတနာလူပတိယောဂီရှုသူပါဒါတော့အနတ္တလက္ခဏာအနတ္တနုပ္ပတနာဉာဏ်အနတ္တနုပ္ပတိပုဂ္ဂိုလ်လို့ဘယ်နှမျိုးလဲ၄မျိုးဟုတ်ပြီလားဒါတော့အနတ္တနုပ္ပတနာဉာဏ်ရတဲ့ပုဂ္ဂိုလ်ကအနတ္တနုပ္ပတိပုဂ္ဂိုလ်မဖြစ်သွားဘူးလားဟုတ်ပါဘူးအေးအဲ့ဒါခွင့်ဆိုပြန်ပြီးတော့ပြောပြမယ်ခုခန္ဓာ၅ပါးလည်းခွင့်ဆိုပြောခဲ့ပြီနော်ရုပ်ခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးမရှိဘူးလားခန္ဓာ၅ပါးကိုပေါင်းလိုက်တဲ့အချိန်ကရုပ်ခန္ဓာက၁ပါးနာမ်ခန္ဓာက၄ပါးမရှိဘူးလားဘယ်လိုကဓမ္မနုပ္ပတနာနည်းလဲဆိုလို့ရှိရင်ရုပ်တင်ချင်ရင်ရုပ်ကိုရုပ်လို့ယူနာမ်တင်ချင်ရင်နာမ်ကိုနာမ်လို့ယူလို့ဒီလိုမရှိဘူးလားရာခာရုပ်ကိုယူရာခာနာမ်ကိုယူဟုတ်ပြီလားအဲ့တော့အဲ့လိုယူပြီးတော့ယူရမှာကရုပ်နံဒါပြီသူစီရစီသေးလားအဇိကံဒါပြီဟုတ်ပြီလားရုပ်စုလို့ပြင်ရသည်နံမပါဘူးလားနံစုလည်းပဲရုပ်မပါဘူးလားပါနေပြီနော်အဲ့တော့ရုပ်ကိုရှုတဲ့အချိန်ကကြတော့ယောဂီကြီးဒီရုပ်မှာရှိနေတာကဘာရှိလဲမေးလို့ရှိရင်အနိစ္စဆိုတာလေရုပ်ဒုက္ခဆိုတာလေရုပ်အနတ္တဆိုတာလေရုပ်မဟုတ်လားဒါပဲအနိစ္စဆိုတာလဲနာမ်ဒုက္ခဆိုတာလဲနာမ်အနတ္တဆိုတာလဲနာမ်ဒါပဲမဟုတ်ဘူးလားရုပ်တွေ့တာနဲ့အနိစ္စဒုက္ခအနတ္တတွေ့တာနဲ့တူတူပဲနာမ်တွေ့တယ်ဆိုတာနဲ့အနိစ္စဒုက္ခအနတ္တတွေ့တယ်ဆိုတာနဲ့အတူတူပဲနော်ဒါပဲအဲ့ဒီရုပ်တွေ့တယ်နာမ်တွေ့တယ်အနိစ္စဒုက္ခအနတ္တတွေ့တယ်ဆိုရင်တာမအယက်သားတဲ့တော့မသာသွားဘူးလားသာသွားပြီသာသွားရင်လေဒီလောက်နဲ့ပြီးပြီလားမေးတော့မပြီးသေးဘူးအဲ့ဒီရုပ်မှာဘာလက္ခဏာရှိတယ်မေးအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာပဲနှစ်ပါးရှိလက္ခဏာဒီရုပ်မှာပဲအနိစ္စလက္ခဏာပါတယ်လေရှိပြအနိစ္စလက္ခဏာကပါလေဒုက္ခလက္ခဏာကရိုက်တော့ပြလိုက်ရှင်းပြတယ်ဒုက္ခလက္ခဏာကအနိစ္စခံရတာ
ဒုက္ခလက္ခဏာကဘာလဲအနတ္တလက္ခဏာကအလိုမပြုပါလားဒီသုံးခုလေးတော့မှပဲမသိဘူးဆိုတော့အတော်ချင်းနဲ့အားရရုပ်ကြီးပြပါဟမ်အခုကစာလိုပြောနေတာတော့မှမသိဘူးဆိုရင်ညံပါတော့ပြောနေတယ်တော့ဟမ်အခုကဘာလိုပြောနေတာလဲသာသနာ့မြတ်ညံကိုပေးနေတာဒီညာအတိုင်းကိုကမြင်တော့ဘယ်မှမြင်ရမှာလဲခန္ဓာမှာမြင်ရမှာဘယ်မှမြင်ရမှာလဲအဲ့တော့ပြန်ပြောမယ်ဒီရုပ်မှာဒီနာမှာအနိစ္စလက္ခဏာဘာရှိလဲရှိပြီအနိစ္စလက္ခဏာဘာရှိဒုက္ခလက္ခဏာဘာရှိအနိစ္စခန္ဓာနဲ့သဘောမရှိဘူးလားအနတ္တလက္ခဏာဘာရှိအလိုမပြုရတဲ့သဘောမရှိဘူးလားရှိတာအဲ့တော့ယောဂီပြုရမှာကတော့ရုပ်ရှင်ဆိုင်ရုပ်ရုပ်ဒီလိုပဲသူ့နေရမှာနာမ်တရားရဲ့နာမ်နာမ်ဒီလိုပဲသူ့နေရပါတော့အဲ့လိုသူ့နေတော့သူတို့ကတော့အနိစ္စလက္ခဏာကလည်းဖြစ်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 အမြဲမပြောက်လားပြောက်တယ်လားဒုက္ခလက္ခဏာကလည်းအနေအမြဲတမ်းအနိစ္စမခံနိုင်ရဘူးလားအနတ္တလက္ခဏာကလည်းအလိုမပြုတဲ့သဘောသူ့မှာအမြဲမရှိဘူးလားဒီရုပ်မှာကိုယ်တွေကအနိစ္စကဖြစ်ဖြစ်တဲ့ဖြစ်တဲ့သဘောအနိစ္စခံတဲ့သဘောအလိုမပြုတဲ့သဘောကြီးအမြဲရှိတယ်ရောမြရာဒီလိုပဲရုပ်ရုံနဲ့သူ့နာမ်နာမ်နဲ့ဒီလိုပဲသူ့နေရမှာရှိတော့အဲဒီလက္ခဏာ၃ခုကတော့အမြဲမရှိဘူးလားရှိတာအဲ့ဒါကိုအရှိလို့ခေါ်တယ်ဘာခေါ်တာလဲရုပ်မှာအရှိကပါလေအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာရုပ်မှာပါရှိနာမလည်းပါရှိအဲ့ဒါကျင်းတဲ့အချိန်ပဲအချိန်နဲ့ပြောဘယ်ချိန်မှမကျင်းဘူးဟုတ်ဘူးလားရုပ်ရှိသည်များကာလပါလို့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမရှိဘူးလားနာမ်ရှိနေသည်များမရှိဘူးလားရှိတယ်အနိစ္စလက္ခဏာကရှိပြီးဒုက္ခလက္ခဏာကအနိစ္စခံရတာအနတ္တလက္ခဏာကအလုံးမပြုတာဟုတ်ပြီလားအဲ့ဒါသူတို့သိနေချင်းများရှိသေးလားဒါပေမဲ့ရုပ်ကိုတကယ်တွေ့မယ်ဆိုလို့ရှိရင်ဒီလက္ခဏာ၃ခုကတော့မရှိဘူးလားရှိတာရှိပြီလေပုဂ္ဂိုလ်တယောက်နဲ့တယောက်ကဇေယျချင်းအကြိုက်ချင်းဝါဒနာချင်းမတူဘူးမတူဘုံကဘာလို့လဲဆိုတော့ရှင်းရှင်းတော့ကရှင်းရှင်းပြောရတယ်ကမြတ်စွာဘုရားသာသနာနဲ့ကြုံရတယ်ဒီပုဂ္ဂိုလ်တွေကအနိစ္စဝါဒသင်္ခါရဥပ္ပါဒဝါဒဓမ္မင်းတော့ဥပ္ပေသိတဝါနိရုဒ္ဒံတိဒေသံဥပ္ပါသမောဒုက္ခောဒီလိုအဲ့လိုကာရမျိုးကိုရတဲ့ပုဂ္ဂိုလ်ကြီးမရှိဘူးလားရှိဘယ်လိုအနိစ္စလက္ခဏာကိုကျင့်ခံများစွာဒီတစ်ခုတည်းကိုကျင့်ခံများစွာဟုတ်ပြီ။လွန်ခဲ့တဲ့သာသနာတွေတုန်းကဘွားများအထုတ်ခဲ့မှုတဲ့အလေးအလာရှိမယ်ဆိုရင်ဒီဘက်ကမိတွေစုတာကတော့ရုပ်ပဲရှုတယ်နာမ်လည်းရှုတယ်။လက္ခဏာတွေသုံးခုကတော့ရုပ်မှာသုံးခုလို့မရှိဘူးလား။နာမ်မှာလည်းသုံးခုလို့မရှိဘူးလား။ဒီတော့မိတွေကရုပ်ရှုတယ်။အဲဒီတော့ကအနိစ္စဝဒသင်္ခါရဥပ္ပါဒဝေဒံမင်းတော့ဩဝေဒီတော်အနိရုဒ္ဓံဒီတောင်းပါသမောဒုက္ခလို့အဲ့လိုအလေးအလာချင်းအနိစ္စလက္ခဏာကျင်းသာများစွာပွားခဲ့တဲ့ပုဂ္ဂိုလ်တွေကဒီဘက်ဘဝမှာရုပ်လို့ရှုတယ်မြင်တော့ဖြစ်ရကိုအရင်မြင်လိုက်ဟုတ်ပါလားဖြစ်ရမြင်တော့ဗာလက္ခဏာကိုမြင်လိုက်တာလေအနိစ္စလက္ခဏာကိုမမြင်ဘူးလားလက္ခဏာရေးသုံးခုကတစ်ခုမြင်ရင်ဉာဏ်နဲ့နှစ်ခုလည်းမြင်ရောဥပ္ပါမြင်တော့ဗာလက္ခဏာကိုသူကစမြင်လေအနိစ္စလက္ခဏာကိုသူကမြင်တော့အနိစ္စလက္ခဏာမြင်လို့ရှိရင်ဒုက္ခလက္ခဏာလည်းမမြင်ဘူးလားအနတ္တလက္ခဏာလည်းမမြင်ဘူးလားမြင်တယ်ကိုယ်ကမြင်တာကတော့ဗာလက္ခဏာလေအနိစ္စလက္ခဏာဘာလို့လဲအနိစ္စလက္ခဏာကိုဥစွာမြင်တယ်လို့မေးရင်ဟိုရှင်းရှင်းတော့ကအနိစ္စလက္ခဏာပွားများတဲ့အလိအလာဝါဒနာများခဲ့တယ်လို့ဟုတ်ပြီလားအဲ့တော့မိမိတို့သူ့အမှားကတော့ယုံနာဟုတ်ပြီလားအေးအဲ့တော့ဒုလက္ခဏာရှိနေတာကတော့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသုံးခုလုံးရှိနေတယ်ပြီးတော့ဘယ်ဟာအရင်မြင်တယ်လို့မပြောနိုင်ဘူးနော်ဒါကြောင့်နောက်နောက်ဘဝတွေတုန်းကဒုက္ခလက္ခဏာကိုသင်္ခါများစွာပွားများခဲ့တဲ့အလေးလာရှိတဲ့ယောဂီပုဂ္ဂိုလ်ဆိုရင်ရှုတာကတော့ရုပ်ရှုတဲ့နာမ်ရှုတာကတော့နာမ်ရှုတယ်ရှုတာချင်းမတူဘူးလားယောဂီချင်းအတူတူဟိုယောဂီလည်းရုပ်ရှုတယ်ဒီယောဂီလည်းဒီလားရုပ်ရှုတယ်ဟိုယောဂီလည်းနာမ်ရှုတယ်ဒီယောဂီလည်းနာမ်ရှုတယ်မရှုဘူးလားအဲရှုတာချင်းအတူတူပါတချို့ယောဂီတွေကတော့ဘာထင်လဲဆိုလို့ရှိရင်ဒီလိုဆင်းရဲတဲ့ခန္ဓာကိုယ်ကြီးပါလားဒုက္ခခန္ဓာကိုယ်ကြီးပါလားလို့ဆိုတော့မှဒီအနုစ္စခန္ဓာတွေယုတ်အနိစ္စခန္ဓာနဲ့နာမ်ရဲ့ဒုက္ခလက္ခဏာကိုမြင်ပြီးတော့တကယ်ဆင်းရဲပါလားဆိုရင်ဒုက္ခဥပဒနာညာသူမရပါဘူးလားဘာဖြစ်လို့ဒုက္ခဥပဒနာညာသူကရတယ်ဒုက္ခလက္ခဏာကိုအရင်ထင်လဲမေးလို့ရှိရင်ဟိုဘဝတွေတုန်းက
ဘာလို့ကအလေးလာများခဲ့ဒုက္ခလက္ခဏာကိုရှုပွားများခဲ့တဲ့အလေးလာများတဲ့အတွက်ဒီမှာဒုက္ခလက္ခဏာအရင်ထင်လိုက်လေဟုတ်ပြီလားဒုက္ခလက္ခဏာထင်လို့ရှိရင်လေဒီအနိစ္စလက္ခဏာလည်းမထင်ဘူးလားအနတ္တလက္ခဏာလည်းမထင်ဘူးလားသိရောဟုတ်ပြီလားဘာအရင်ထင်ရမယ်လို့တော့ကိုယ်ပြောလို့ရပါရှုရမှာကတော့ရုပ်မြင်အောင်ရှုရမယ်နာမ်မြင်အောင်ရှုရမယ်နော်ရုပ်နာမှာကတော့လက္ခဏာ ਈ ၃ပါးလုံးကတော့ရှိနေတယ်ဒါပေမဲ့ဘယ်အရင်မြင်တယ်လို့ပြောလို့မရဘူးဟုတ်ပြီလားဒါရကတကြွတကြွပုဂ္ဂိုလ်တွေကတော့ကိုယ်နာမ်ဘဝတွေတုန်းကအနတ္တအလေးအလာများခဲ့တယ်အနတ္တဘာဝနာပေါ့ဟုတ်ပြီလားအလေးအလာများခဲ့လို့ဒီအခုဒီဘက်ကကြတော့မိမိတို့ကအခုလိုသာသနာနဲ့ဂျုံနေခြင်းကအခုလိုတရားထုတ်တော့ရှုတာကတော့သူလည်းရုပ်ရှုတယ်ကိုယ်လည်းရုပ်ရှိတယ်၊သူလည်းနာရှိတယ်၊ကိုယ်လည်းနာရှိတယ်။ဒါကြောင့်ဝိညာဉ်ပိဋကတိအမျိုးမြတ်တဲ့ပုဂ္ဂိုလ်နဲ့အမျိုးရုပ်တဲ့ပုဂ္ဂိုလ်ဘယ်သူများလဲ။အမျိုးရုပ်တဲ့ပုဂ္ဂိုလ်များတယ်။နော်။ဒီအဲ့ဒါဘာပဲလို့အမျိုးရုပ်တဲ့ပုဂ္ဂိုလ်ကြီးများတယ်လဲမေးလို့ရှိရင်မာနကြီးလို့တဲ့။ဘာကြီးလို့လဲ။မာနကြီးလို့ဒီဘက်ဘဝမှာမာနကြီးရင်နောက်ဘဝဘာဖြစ်တတ်လဲ။အမျိုးရုပ်တဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်။ဟုတ်ပြီလား။လူတိုင်းလူတိုင်းအမျိုးမြတ်ကျင်လားအမျိုးရုပ်ကျင်လားမေးလို့ပြောမယ်အမျိုးမြတ်တော့မြတ်ကျင်တယ်ဒါပေမဲ့မာနတော့ကျော့မလားဟမ်မာနတော့မကျော့တာငါဘာမှလည်းလို့ဆိုပြီးတော့မာနလေးတစ်ခွဲသားနဲ့မနေဘူးလားအေးငါကရည်စည်းကြီးတယ်ငါကပညာတတ်တယ်ငါကရုပ်ချောတယ်ဆိုတော့မှရုပ်ချောတဲ့ပုဂ္ဂိုလ်ကလည်းရုပ်ချောတာလေးကြောင်းပြီးတော့မာနမကြည့်ဘူးလားရည်စည်းကြီးတဲ့လူကပစ္စည်းအကြောင်းပြုမာနမကြည့်ဘူးလားပညာတတ်တဲ့လူကပညာအကြောင်းပြုမန္တာမကြည့်ဘူးလားအရွယ်ငယ်တဲ့လူလည်းနေရာအကြောင်းပြုတော့မန္တာမကြည့်ဘူးလားအရွယ်ကြီးတဲ့လူလည်းကြီးတာအကြောင်းပြုတော့မန္တာမကြည့်ဘူးလားမကြည့်တာပါသိသေးတယ်နော်ဆတဲ့လူလည်းကျမ်းမာတဲ့လူအကြောင်းပြုတော့မန္တာမကြည့်ဘူးလားကြီးကြကြီးကြနော်အဲ့ဒီမာနကမိမိတို့ကိုကောင်းရာပို့တာလားရုပ်တဲ့စီပို့တာလားမာနကအမျိုးရုပ်အောင်ပို့တယ်နော်လူခုလည်းပဲလူရုပ်ခဲမှာမပါဘူးလားမပါဘူးလက်ရှိရှင်ရောပါဖြစ်ရှင်ဟမ်တန်တရာထဲမှာကတော့ဒီကလေတာကမိမိတို့ကမိမိတို့ဖြစ်ရှင်တိုင်းဖြစ်လို့ရတာမရပါဘူးမိမိတို့ကဘယ်သူကအုပ်ဆိုးနေလဲမလို့ဒီကကြိလေတာကအုပ်ဆိုးနေတာဘယ်သူကအုပ်ဆိုးတာလဲကြည့်လေတာအုပ်ဆိုးနေတော့မိမိတို့လုံနေရတာကမိမိတို့အလိုကျလုပ်တာလားကြည့်လေတာခိုင်းတဲ့တည်းလုပ်ရတာလားဖုန်းခိုင်းတဲ့တည်းလုပ်တာလားကြည့်လေတာခိုင်းတဲ့တည်းလုပ်တာလားကြည့်လေတာခိုင်းတဲ့တည်းလုပ်တာနော်သူကကြည့်လေတာကအခိုင်သမားဘာသမားလဲယောဂီတွေကအလုတ်သမားဘယ်သူခိုင်းလို့လုပ်တာလဲကြည့်လေတာခိုင်းလို့လုပ်တာတော့ကိုယ်စိတ်တိုင်းကဖြစ်လာဘာဖြစ်လို့မဖြစ်တာသူကအမိတ်ပေးနေတာ ਉਹ ဟုတ်လားတကယ်လို့ပြောတာလို့ကိုယ်ကိုယ်နဲ့ပါပဲတယ်သူများစိတ်ကိုယ်စိတ်နဲ့သူများကိုယ်လို့မဖြစ်ဘူးလားဒါကတော့ကိုယ်စိတ်ကိုယ်ကတော့သူများကိုယ်သူများခိုင်းနေမလို့ပါဘူးလားဒီအခုလို့ပြင်တာကျိလေတာခိုင်းနေမိမိတို့ကလုံးရလုံးကဒီခန္ဓာကြီးမသိရဘူးလားသိရလားသိရပါဘူးသိရပြီနဲ့လည်းမိမိတို့ကသိရမှန်းနဲ့သိလားဟမ်သိရမှန်းသိလားဒီလိုမဲ့လည်းပဲနေနိုင်လားမလုပ်အောင်လားလုပ်ရမှာလားလုပ်ရမှာပြီအဲဒါကြောင့်မလို့ဒီမာနအမှန်တောက်ကြတော့အဲ့တော့ပြန်ဆိုအနိစ္စကမာနပဲခွာဒုက္ခဆင်းရဲတန်ရစ်တဟာဒုက္ခဆင်းရဲတန်ရစ်တဟာဒုက္ခဘယ်လိုခုရာဇဘုဂိုလ်ကြီးရုပ်ရုပ်လို့ရှိတယ်နာနာလို့ရှိတယ်အနိစ္စလက္ခဏာဖြစ်ရဲ့ကိုမြင်လို့ရှိရင်ဘာဟုပြန်နိုင်လဲမေးရင်မာနဖြစ်ရဲ့ကိုအနိစ္စလက္ခဏာဖြစ်ရဲ့မြင်လို့ရှိရင်ဉာဏ်ကဘာညာရပါလိမ့်မယ်အနိစ္စနိဗ္ဗာန်ညာမရဘူးလားအဲဒီအနိစ္စနိဗ္ဗာန်ညာကဘာကိုပယ်သလိုက်လဲမေးရင်မာနဆိုတဲ့ကိလေသာဘာကိလေသာလဲမာနဆိုတဲ့ကိလေသာကိုဘယ်ညာကပယ်သလဲအနိစ္စနိဗ္ဗာန်ညာပညာနာပေတတ်တာလေအနိစ္စဒုဝဒနာညာစရာကအလိုလိုရတာလားဘာမြင်လို့ရတာလဲအနိစ္စလက္ခဏာဖြစ်ပျက်ကိုမြင်လို့ဘာမြင်လို့ရတာအနိစ္စလက္ခဏာဖြစ်ပျက်ကိုမြင်တော့ဘာညာရသွားလဲအနိစ္စဒုဝဒနာညာရသွားတော့ဟုတ်ပြီလား
အဲ့နေသနုပါဒနာညာရတော့အဲ့ဒီညာကဘာကိုပယ်သလိုက်လဲမာနဆိုတဲ့ကိလေသာကိုပယ်သလိုက်ပြီတဲ့ဟုတ်ပြီလားဒါကြောင့်ကိလေသာကိုပယ်တာငါကလူကပယ်တာလားညာကပယ်သတာလားအဲ့ဒီညာကအလိုလိုရတာလားဘာပဲလို့ရတာဘာပဲလို့ရတာအနိစ္စလက္ခဏာဖြစ်ပြကိုမြင်လို့ရတာဟုတ်ပြီလားအနိစ္စလက္ခဏာဖြစ်ပြကလည်းအလိုလိုမြင်တာလားအနိစ္စဖြစ်တဲ့ယုံနာကိုရှုလို့ရတယ်။ဒါကိုသိတာလေ။အနိစ္စဖြစ်တဲ့ယုံနာကိုရှုတော့အနိစ္စဖြစ်တဲ့ယုံနာမှာဗာလက္ခဏာရှိတယ်။အနိစ္စလက္ခဏာဖြစ်ပြီမရှိဘူးလား။အနိစ္စလက္ခဏာဖြစ်ပြကိုမြင်လဲမြင်သွားရောအနိစ္စဒုပ္ပတနာညာမရဘူးလား။အဲအနိစ္စဒုပ္ပတနာညာရလဲကြတော့အနိစ္စဒုပ္ပတနာညာကဘယ်ကိလေသာကိုပယ်သလိုက်လဲ။မာနဆိုတဲ့ကိလေသာကိုပယ်သလိုက်တော့ဗာကိလေသာပယ်သလိုက်မာနကြတဲ့ကိလေသာပယ်သလို့ရှိဒီပုဂ္ဂိုလ်ကစိတ်ရဘဝတိုင်းဘဝတိုင်းနိဗ္ဗာန်မရမီဆက်ကြပါစေ။အမျိုးလို့တဲ့စီရောက်အောင်မလား။မရောက်တော့ဘူး။ဟော။ဒီလူဘောတနာလောကမှာနေရင်အတွက်မှလည်းပဲသူနဲ့ငါနဲ့စသည်ဖြင့်မတည့်တယ်လို့ပြောမလား။မတည့်တာအများဆုံးဘသူကစိတ်ရခံလဲ။မာနာ။မာနရှိနေလို့ရှိရင်အားလုံးနဲ့အရှင်ပြေမလား။အားလုံးနဲ့အစင်မကြေတာအိမ်ဖြစ်ကုန်တယ်အိမ်နောက်ကုန်တယ်မတည့်တာဘာလို့ဘာလို့မတည့်တာမာနကြောင့်ဟုတ်ပြီလားအိမ်မှာအတူတူနေတဲ့လူတွေနဲ့မတည့်တာလည်းဘာကြောင့်ကျောင်းမှာအတူတူနေတဲ့ပုဂ္ဂိုလ်တွေနဲ့မတည့်တာလည်းဘာကြောင့်မာနဟုတ်ပြီလားမာနဆိုတာအင်္ဂနာကြောက်ပြာကောင်းဒီမာနကဘယ်နှမျိုးလဲမသိဘူး၃မျိုးရှိဘယ်နှမျိုးရှိမာန၃မျိုးဆိုတာကသိရမှန်းနဲ့ညတ်တဲ့မှန်းပရိဒါမံတူတဲ့မှာတူတဲ့ဆိုရဲမှာသီနာမှာရုပ်တဲ့ဆိုရဲမှာတဲ့မန္တရမျိုးကြည့်တေရမှာပရိဒါမံသီနာမှာဒါနှမျိုးလေမန်သုံးမျိုးကြည့်ဟုတ်ပြီလားငါကသူ့ရဲ့မြတ်တယ်လို့ဆိုလို့ရှိဘာမှလဲတေရမှာငါသူ့ရဲ့မြတ်တယ်ဆိုဘာမှလဲတေရမှာငါနဲ့သူနဲ့အတူတူပဲဆိုရင်ပရိဒါမံသူနဲ့ငါနဲ့ဘာခုလဲဆိုရင်ဘာမှလဲသရီးသားမှာငါကသူ့တော့အသုံးကြပြီလေငါသူ့ဘာရေးတတ်ရပါလေဆိုတော့ဘာမှလဲသီနာမှန်ကိုကိုကိုသူများလာတော့အသုံးကြမှန်းတော့ပြီအသုံးကြပြီလေဘာရေးတတ်ရပါလေသူ့မိဘစားတာမဟုတ်ငါသမီးငါစားတာပဲဆိုတော့အဲ့လိုမှန်မရှိဘူးလားအေးအဲ့ဒီမှာဘယ်မှန်မဲရှိရှိကောင်းလားမကောင်းဘူးအဲ့ဒီမာနကြောင့်အရှင်မကြီးတာအခုအရှင်မကြီးတာဘယ်သူကြောင့်အရှင်မကြီးတာလဲမာနအဲ့ဒီမာနရှိနေလို့ဒီမိမိတို့ကောင်းစားမလားမကောင်းစားဘူးလားအဲ့ဒီမကောင်းစားတဲ့မာနကိုဘယ်ညာကနိုင်လေအနတ္တအနိစ္စဒုပ္ပတနာညာဘယ်ညာလဲသူကအနိစ္စဒုပ္ပတနာညာကလည်းရကျင်နေရတာလားဘာမြင်မှရအနိစ္စလက္ခဏာဖြစ်ပြကိုမြင်မှရဟုတ်ပြီလားအနိစ္စလက္ခဏာဖြစ်ဖြစ်ဆိုတာကသွားရင်လာရင်စားရင်စားခြင်းနေရင်တိုင်းဒီလိုပဲအိမ်မှာမရွေးကလာနေနေခြင်းနဲ့ရပါလားဘာမှရပါလားအနိစ္စဖြစ်တဲ့ယုံနာကိုရှုမှပွားမှရပြီတဲ့ဟုတ်ပြီလားအဲ့တော့အနိစ္စဖြစ်တဲ့ယုံနာကိုရှုဖို့ပွားဖို့အရေးမကြီးဘူးလားကြီးလားအရေးကြီးတယ်ဒါရကဘုန်းကြီးတို့ဒုက္ခဆင်းရဲတမ်းမြေတဏှာဆိုတာမရှိဘူးလားဒီယုံနာကဘာလဲဒုက္ခယုံနာဆိုတာဘာလဲအဲဒီယုံနာဒုက္ခမှာဘာလက္ခဏာရှိလဲပြီးဒုက္ခလက္ခဏာဒုက္ခလက္ခဏာဘာလက္ခဏာရှိဒုက္ခလက္ခဏာဆိုတာဘာကိုခေါ်တာလဲအနိစ္စခံရတာအနိစ္စခံရတာကဘာလက္ခဏာလဲဒါမျိုးယုံနာရှိရင်အနိစ္စခံရတဲ့အစမကြည့်ဘူးလားရှိလားအခုမိမိတို့မကူလားပူလားမအယူလားအိုက်လားအိုက်တာဘယ်သူကနှိမ့်စက်တာလဲဒီယုံနာကနှိမ့်စက်တာဟုတ်လားယုံနာခန္ဓာရှိလို့ရှိရင်ပူတယ်ဆိုတာလည်းမလာဘူးလားအိုက်တယ်ဆိုတာလည်းမလာဘူးလားနားတယ်ဆိုတာရောကျင်းတယ်ဆိုတာရောကြိုက်တယ်ဆိုတာရောဒီသူတို့ကကိုယ်ကိုနှိမ့်စက်နေတာအမျိုးမျိုးမနှိမ့်စက်တာနှိမ့်စက်လားဒီမျိုးယုံနာခန္ဓာရှိတာအနှိမ့်စက်ခံရတယ်နှိမ့်စက်တဲ့တရားတွေကနှိမ့်စက်အနှိမ့်စက်မခံရဘူးလားအဲဒါကြောင့်မလို့နှိမ့်စက်ခံရတာကဒုက္ခလက္ခဏာနှိမ့်စက်ခံရတာပါလေခန္ဓာရဲ့အမှားသားနှိစ္စခန္ဓာဘာရဲ့အမှားသားလဲခန္ဓာရဲ့အမှားသားဒုက္ခလက္ခဏာဟုတ်ပြီလားအဲ့တော့သူကအမြဲမနှိစ္စဘူးလားနှိစ္စလားနှိစ္စမှု
ရက်နေသေးလားအဲ့နေတော်မှာရက်နေသေးလားအဲ့နေတော်ရက်မနေဘူးသူအမြဲတမ်းသိနေရတယ်နိုးတဲ့ကျင်းစရာဆိုရကြည့်သေးလားအခုကပြီးပြီးတော့အဲ့ရကနိုးပြီဆိုလို့ရှိရင်ပရမအောင်ဆုံးမျက်နှာမသိရဘူးလားမသိရပါဘူးမနေနိုင်လားမနေနိုင်လားမနေနိုင်ဘူးဆိုတာဘယ်သူကနှိမ့်ချက်တာဟမ်ဒီခန္ဓာကမနှိမ့်ချက်ဘူးလားမျက်နှာလေးပါလေသူတရားရှင်ကကျတော့ကျင်းကြီးဆိုကျင်းငယ်ဆိုမဆွဲရဘူးလားမနေနိုင်လားမနေနိုင်လားမနေနိုင်လို့ဆိုတော့မသိရဘူးလားသိရလားသိရတယ်အဲ့ဒါမင်းတို့ကသိရတယ်လို့သိတာဒါလုံးဝလုံးပြင်လားဒုက္ခလားဟမ်အခုမင်းတို့ကလုံးဝလုံးပြင်လို့ပဲသိတာနော်အဲ့ဒါကိုသိလို့ရှင်ဩဒီကနာကြီးကလည်းငါတို့ကိုတစ်ချက်မှအနာမပေးပါလားနှိမ့်ချက်လိုက်တဲ့ကြည့်ချင်းကတော့သွားလည်းပဲနှိမ့်ချက်တိုင်းလည်းပဲနှိမ့်ချက်အိတ်လည်းပဲနှိမ့်ချက်ကားလည်းပဲနှိမ့်ချက်ဟလားအမြဲမပြတ်နှိမ့်ချက်နေပါလားအနှိမ့်ချက်တာနဲ့ခန္ဓာကိုယ်ကြီးပါလားတကယ်ဆင်းရဲတဲ့ခန္ဓာကိုယ်ကြီးပါလားလို့အဲ့လိုသိသွားလို့ရှိရင်ဒုက္ခလက္ခဏာကိုမြင်သွားတဲ့အချိန်မှာကြတော့ဒုက္ခဥပဒနာညာမရဘူးလားဒုက္ခဥပဒနာညာဆိုတာကတကယ်ဆင်းရဲတဲ့ခန္ဓာကိုယ်ကြီးပဲဘာဖြစ်လို့ဆင်းရဲတာလဲအနှိမ့်ချက်ခံရလို့ဘာဖြစ်လို့ဆင်းရဲတာလဲအေးအနှိမ့်ချက်ခံရတယ်ဆိုတာငါ့ကိုနှိမ့်ချက်တာလားယုံနာကိုနှိမ့်ချက်တာလားရုပ်နာကိုငါလောက်တာတော့ဟာနှိမ့်ချက်ခံတယ်မဖြစ်သွားဘူးလားဖြစ်သွားတာအဲဒါအဲ့ဒီအနှိမ့်ချက်ခံရပါလားလို့ဟုတ်လားတကယ်ဆင်းရဲတဲ့ခန္ဓာကိုယ်ကြီးပါလားလို့သိသွားလို့ရှိရင်ဘာဟုတ်ပဲနိုင်လဲမို့စက်နာဘာဟုတ်ပဲနိုင်လဲဒီတဏှာဟုတ်ပဲနိုင်လို့ဟောအေးအဲ့တော့ဒုက္ခလက္ခဏာဒုက္ခဖြစ်တဲ့ရုပ်နာကိုကြည့်တော့ဘာဟုတ်တွေ့လဲမို့ဒုက္ခလက္ခဏာကိုတွေ့ဒုက္ခလက္ခဏာကိုတွေ့ဘာဟုတ်တွေ့ဒုက္ခလက္ခဏာဆိုတာဘာကိုခေါ်တာလဲအနှိမ့်ချက်ခံရတဲ့သဘောဒုက္ခလက္ခဏာကဘာလဲအနှိမ့်ချက်ခံရတဲ့ဒုက္ခလက္ခဏာကိုမြင်တော့ဘာညာရလဲသိရပါလားလို့ဆိုတဲ့ဒုက္ခဥပဒနာညာမရဘူးလားအဲဒုက္ခဥပဒနာညာကြီးကဘာကိုပယ်လိုက်လို့ပြောလို့ရှိရင်တဏှာကိုပယ်ပြီဘာကိုပယ်လဲတဏှာကိုပယ်ပြီဟောဒီတဏှာကတဏှာရာဒုက္ခံဇနီးတိတဏှာကဘာကိုဖြစ်စေတာလဲဒုက္ခကိုဖြစ်စေတယ်တဏှာကဘာကိုဖြစ်စေတာလဲအခုတဏှာကိုကြည့်လို့ဘာသစ္စာလဲသမုဒ္ဒယသစ္စာဆိုတာဒုက္ခဖြစ်ကြောင်းအမှန်ဘာအမှန်လဲဒုက္ခဖြစ်ကြောင်းအမှန်ဆိုတာကဘာသစ္စာလဲသမုဒ္ဒယသစ္စာအဲဒီဒုက္ခဖြစ်ကြောင်းအမှန်ဆိုတဲ့သမုဒ္ဒယသစ္စာသူတို့ကတဏှာဟုတ်လားဒါပြီးတဏှာကိုမပယ်နိုင်လို့ရှိရင်မိမိတို့တဏှာမှာတဏှာရှိရင်တဏှာကဘာကိုလုပ်မလဲဒုက္ခကိုလုပ်တဏှာကဘာကိုလုပ်မိမိတို့ကိုဖြစ်နေတဲ့ဒုက္ခကအမေကပေးတာလားအဘေကပေးတာလားဘုရားတရားတွေကပေးတာလားနတ်ဒေဝတာတွေကပေးတာလားယန္တမျိုး၅ပါးကပေးတာလားဘယ်သူကပေးတာလဲတဏှာကပေးတာဟုတ်ပြီလားဒါပြီးတဏှာရှိရင်ဒုက္ခရှိတဏှာရှိပါရှိ။ဒါပေမဲ့တဏှာရှိဒုက္ခရှိ။တဏှာကဒုက္ခကိုထုတ်လုပ်တာ။ဒုက္ခကိုဘယ်သူကထုတ်လုပ်တာလဲ။အေးအဲ့တော့မိမိတို့တဏှာမှာမိမိတို့ကိုမိမိတို့ခင်တဲ့တဏှာလည်းမရှိဘူးလား။ဒါမိမိတို့မှတပါးမိမိတို့နဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေခင်တဲ့တဏှာလည်းမရှိဘူးလား။ဤသူတို့ခင်တဲ့တဏှာလည်းမရှိဘူးလား။မိမိတို့မှတဏှာများလားတဏှာနည်းလား။တဏှာများတယ်ဘလောက်များလဲလက်ဝိုင်းကြရမှာအောင်အဲ့တော့တဏှာများသလောက်ဗာများသလဲမေးရင်ဒုက္ခများမေးတဏှာများသလောက်ဗာများမေးတဏှာနေရင်တဏှာမရှိရင်အဲ့တော့ဒုက္ခကကြောက်ကြကောင်းတာလားတဏှာကကြောက်ကြကောင်းတာလားဘာဖြစ်လို့တဏှာကကြောက်ကြကောင်းတယ်မေးတဏှာကဒုက္ခကိုပြောင်းလို့တာဒုက္ခကိုဘယ်သူကပြောင်းလို့တာလဲဒါရင်အဲ့ဒီဒုက္ခကိုပြောင်းလို့တဲ့တဏှာကလေးပြီဟလာဘယ်တော့မှမရှိမှလည်းမင်းအဲ့ဒုက္ခကိုမသိမှသူမရှိမှဘာလို့သိမှတဏှာမရှိမှလဲအဲ့တော့ဒုက္ခသိဖို့နဲ့တဏှာကုန်ဖို့နဲ့ဘယ်ဟာအရေးကြီးလဲဒုက္ခသိဖို့အရေးကြီးတယ်တဲ့ဒုက္ခကိုဒုက္ခလို့သိရင်ဒီတဏှာလာအောင်မလားအခုတရားထုတ်နေတာဘာသိဖို့အထုတ်တာလဲဒုက္ခဒါပေမဲ့ခန္ဓာကိုယ်ကြီးကတော့ဗာလဲဒုက္ခဒုက္ခခန္ဓာကိုယ်မှာဗာလက္ခဏာရှိတယ်ဒုက္ခလက္ခဏာဗာလက္ခဏာရှိ
ဒုက္ခလက္ခဏာဆိုတာကအနိစ္စခံရတာဒုက္ခလက္ခဏာဆိုတာအနိစ္စကတော့အမြဲမခံရဘူးလားခံရတာအဲ့ဒါမိမိတို့ကမသိသေးဘူးလားဟမ်မသိသေးဘူးလားဘယ်လိုသိတာလဲဟိုကနိစ္စနေတော့ဆင်းရဲတယ်လို့မသိဘူးလားသိလားအေးအဲ့ဒါမိမိတို့ဆင်းနေတာကဘာလို့ဆင်းရတာလဲမိအနိစ္စခံရလို့ဘာလို့ဆင်းရတာလဲအနိစ္စကလို့ဆင်းရတဲ့ခန္ဓာကိုယ်ကြီးလို့သိလို့ရှိရင်အဲ့ဒီအနိစ္စကလည်းဆင်းရတဲ့ခန္ဓာကိုယ်ကြီးဖြစ်ခြင်းလေးလားဒီခန္ဓာကိုယ်ကြီးလိုခြင်းလေးလားရခြင်းလေးလားမရခြင်းဘယ်နေရာသွားပြစ်ထားဟမ်အေးအဲ့တော့သူ့ပြီးသွားတယ်ဆိုလို့ရှိရင်မလိုခြင်းတော့မရခြင်းတော့လက်ရှိခန္ဓာကတော့ရှင်းအောင်ပဲပေါ့လေနောင်ဒီလိုခန္ဓာမျိုးရအောင်မလားရှင်းအောင်မလားဘာဖြစ်လို့မဖြစ်နိုင်မလို့ရှိရင်မလိုခြင်းတော့လို့မရခြင်းတော့လို့ဘာဖြစ်လို့လဲကွာမလိုခြင်းတော့မရခြင်းတော့ရအောင်လုပ်အောင်မလားရအောင်မလုပ်တော့ရအောင်မလားအခုမိမိတို့ရနေတာဘာဖြစ်လို့ရတာလဲမို့လိုခြင်းလို့လိုခြင်းတော့ဘာလို့လဲရအောင်မလုပ်ဘူးလားရအောင်လုပ်တော့မရဘူးလားအခုကဒုက္ခလို့အဲ့လိုလိုချင်တာကဒုက္ခလို့ကြည့်လို့လိုချင်တာလားမသိဘဲနဲ့ရမ်းလိုချင်တာလားမသိဘဲနဲ့ရမ်းလိုချင်တော့ပြမရဘူးလားရလားရအောင်လို့လည်းမလုပ်ဘူးလားရအောင်လို့တော့မရဘူးလားရတော့ဒုက္ခမရဘူးလားအခုကျတော့မိမိတို့ကဒီရုပ်နာဒုက္ခခန္ဓာကိုယ်ကြီးကိုသိအောင်မြင်အောင်သိတော့ွားတော့ရုပ်နာဒုက္ခကိုမသိဘူးလားသိလားသိလဲသိရောရုပ်နာဒုက္ခဖြစ်ခြင်းလေးလားရုပ်နာဒုက္ခကိုလိုချင်လေးလားမလို့ခြင်းမှုဆိုလို့ရှိရင်ဘာဟုတ်ပယ်လိုက်လဲတဏှာဘာဟုတ်ပယ်လိုက်တဏှာပယ်လိုက်တဲ့ခြင်းကကြတော့ဒီတဏှာရှိလို့ရှိရင်ရအောင်လုပ်တယ်ဆိုတော့ကံမလာဘူးလားတဏှာမရှိတော့ရအောင်လုပ်တဲ့ကံလာအောင်မလားကံမမလာဘဲနဲ့ရအောင်လုပ်တဲ့ကံမမလာဘဲနဲ့မလုပ်ဘဲနဲ့ရအောင်မလားမရတော့ဘူးတဲ့နော်အဲဒါကြောင့်မလို့ဒုက္ခလက္ခဏာနှုတ်ဆက်ခံတဲ့သဘောသူ့ကိုသိဖို့အရေးကြီးဘူးလားသူ့ထူလာတဲ့နဲ့ပြန်နေတယ်ဒုက္ခနိဗ္ဗာန်ညာမရဘူးလားဒုက္ခနိဗ္ဗာန်ညာရတယ်တဏှာကိုမပယ်ဘူးလားပယ်လိုက်ပြီဟောဒီအဲ့ဒါကြောင့်မလို့အခုအနိစ္စအနိစ္စလက္ခဏာအနိစ္စနိဗ္ဗာန်ညာအနိစ္စနိဗ္ဗာန်ညာကဘာကိုပယ်လိုက်လဲမာနာအခုဒုက္ခလက္ခဏာဒုက္ခနိဗ္ဗာန်ညာမရဘူးလားဒုက္ခနိဗ္ဗာန်ညာကဘာကိုပယ်လိုက်လဲတဏှာကိုပယ်လိုက်ပြီဟုတ်ပြီလားနောက်တကားဆိုအနတ္တကအတ္တကိုသာအနတ္တကအတ္တကိုသာအနတ်ဘယ်လိုခုဒီမှာအနတ္တလက္ခဏာအနတ္တနိဗ္ဗာန်ဉာဏ်လို့ဘယ်နည်းကြည့်အနတ္တလက္ခဏာအနတ္တနိဗ္ဗာန်ဉာဏ်ဟိုပုဂ္ဂိုလ်တန်းလည်းဆိုပြီးအနတ္တနိဗ္ဗာန်ပုဂ္ဂိုလ်လို့မဖြစ်ပါဘူးလားအခုယုံနာကဘာလဲအနတ္တယုံနာအနတ္တမှာဘာလက္ခဏာရှိလဲအနတ္တလက္ခဏာမရှိဘူးလားအနတ္တလက္ခဏာဆိုတာမြန်မာလိုဘာကိုပြောတာလဲအလိုမပြောတာကိုပြောတာအနတ္တလက္ခဏာဆိုတာဘာကိုလဲအဲသူကတော့အများအားအလိုမပြောဘူးအလိုမပြောတာမပြဘူးလားပြတာညတော့မိမိတို့မှာကဘာညာရရမှာလဲအနတ္တနိဗ္ဗာန်ညာရဘာညာရမှာလဲအနတ္တနိဗ္ဗာန်ညာဆိုတာဘာကိုခေါ်တာလဲအစိုးမရဘူးလို့သိတာဘာညာလဲအနတ္တနိဗ္ဗာန်ညာအစိုးမရဘူးလို့သိတာဘာညာလဲအဲဒီအနတ္တနိဗ္ဗာန်ညာအစိုးမရဘူးလို့သိလို့သိရင်အဲဒီအနတ္တနိဗ္ဗာန်ညာကဘာကိုပဲလဲအတ္တဘာကိုပဲတာလဲအတ္တဒိဋ္ဌိဘာဒိဋ္ဌိလဲအတ္တဒိဋ္ဌိကိုပယ်လိုက်ပြီဟောအဲဒါယုံနာဟာအတ္တလားအနတ္တလားရုပ်ဟာအတ္တလားအနတ္တလားဒီနာမ်ကလည်းအတ္တလားအနတ္တလားအတ္တဆိုတာကကိုလုံးကြည့်မလို့လုံးလို့ရကိုကြည့်မလို့ကြည့်ရကိုလိုလိုက်တယ်ကိုကြိုက်ပါတယ်အမြင်သားရှိတဲ့ဆိုတာကအတ္တအနတ္တဆိုတာအလိုလိုက်လားကြိုက်ပါလားကိုကြည့်မလို့ကြည့်လို့ရလားကိုအစိုးရလားအဲ့ဒါကိုသိသွားတဲ့ဗာညာရပါလေလို့အနတ္တနိဗ္ဗာန်ညာဗာညာရအဲ့ဒီအနတ္တနိဗ္ဗာန်ညာရတော့ဘာဟုတ်ပြန်လာလဲမသိဘူးအတ္တဒိဋ္ဌိဘာဟုတ်ပြန်လာလဲအဲ့တော့အဲ့ဒီအနတ်အနိစ္စမြင်တဲ့ညာကဘာဟုတ်ပြန်လဲမာန
ဒုက္ခမြင်တဲ့ညာကဘာဟုတ်တယ်လဲကျန်နာအနတ္တမြင်တဲ့ညာကဘာဟုတ်တယ်လဲအတ္တဆိုတော့ယကျန်နာမာနာဒိဋ္ဌိဘယ်နှမျိုးလဲဘာပဲလဲကျန်နာမာနာဒိဋ္ဌိဘယ်နှမျိုးလဲအဲ့ဒီ၃မျိုးကိုတန်တရာဆဲ့တဲ့မြင့်တဲ့၃ခုလို့ခေါ်တယ်ဘာလို့ခေါ်တာသန္ဓရာကျဲ့လည်းနဲ့သုံးခုဆိုတော့ဒီသန္ဓရာကြီးကျင်းနေတာဒီသန္ဓရာကြီးကျင်းနေတာဘုဒ္ဓကြောင့်လည်းမေးလို့ရှိရင်ကနာမာနာဒိဋ္ဌိအဲ့ဒီသုံးမျိုးကြောင့်ဟုတ်ပြီလားကနာမာနာဒိဋ္ဌိသုံးမျိုးကသန္ဓရာကိုမကျဲ့ဘူးလားကျဲ့လားသန္ဓရာကျဲ့အောင်မလုပ်ဘူးလားလို့လားအဲ့တော့သန္ဓရာကျဲ့အောင်လို့တော့မိမိတို့ကသန္ဓရာကျဲ့ခြင်းလားကျင်းခြင်းလားသန္ဓရာကျဲ့ခြင်းလားကျင်းခြင်းလားအဲဒီသုံးခုရှိလို့ရှိရင်တိုမလားရှည်မလားအဲဒီသုံးခုမရှိလို့ရှိရင်တိုမလားရှည်မလားတိုမလို့ဟုတ်ပြီလားအဲဒီကသံဃာတိုဖို့ကအရေးကြီးကြလားအဲဒီသုံးခုမရှိဖို့အရေးကြီးကြလားအဲဒီသုံးခုကလည်းပဲဟဲ့နင်တို့မကောင်းဘူးငါတဏ္ဍာငါမြည်ဟလားထဲ့သွားလို့အဲ့လိုအမိန်ပေးလို့ရလားဘာရှိမှရမှာလို့မေးလို့ရှိရင်အနိစ္စဒုက္ခတဏ္ဍာညာဒုက္ခမိဂတနာညာအနတ္တမိဂတနာညာအဲဒီညာတုံးညာရလို့ရှိရင်ကနာမာနဒိဋ္ဌိသုံးခုမပြေဘူးလားပြေမလားကနာမာနဒိဋ္ဌိသုံးခုပြေတာနဲ့တကယ်မိမိတို့တန်ត្រာတွေကမဖြစ်ဘူးလားဖြစ်မှာလားအဲ့တော့တန်ត្រာတွေကဖြစ်ရှင်နိုင်ဖြစ်လို့ရမဖြစ်အောင်ဘသူကဆွဲတာလို့ဆိုရင်ကနာမာနဒိဋ္ဌိဘယ်နှမျိုးလဲအဲဒီသုံးမျိုးကဒီသံဃာကြီးထဲမှာလဲအောင်သံဃာကျေအောင်သံဃာရှိအောင်လောက်တာသူတို့ဟုတ်ပြီလားအဲသူတို့သုံးပါးကိုပါဠိလိုသဗ္ဗိစတရားလို့ခေါ်တယ်ဗာတရားတွေသဗ္ဗိစတရားဆိုတာသံဃာချဲ့တဲ့လက်နဲ့သုံးခုဒါလေသံဃာချဲ့တာငါကလူကချဲ့တာလားတဏမာနဒိဋ္ဌိကချဲ့တာလားရာဇာမင်းသားကဆက်တာလားတဏမာနဒိဋ္ဌိကဆက်တာလားအဲ့တော့သံဃာတွေကဆက်ခြင်းဘုသူ့ကိုတားမှာလေတဏမာနဒိဋ္ဌိကိုဒိဋ္ဌိနဲ့တတ်လို့ရလားဓာတ်နဲ့ခုတ်လို့ရလားတဏနဲ့ကြည့်လို့ရလားဓာတ်နဲ့တားမှာလေအနိစ္စနိဗ္ဗာန်ညာဒုက္ခနိဗ္ဗာန်ညာအနတ္တနိဗ္ဗာန်ညာဒီညာသုံးညာနဲ့တားဟုတ်ပြီလားအဲ့ဒီမှာသုံးညာကအလိုလိုရပါလားဒုက္ခလက္ခဏာဒိဋ္ဌိလက္ခဏာမြင်မှဒုက္ခလက္ခဏာမြင်မှအနတ္တလက္ခဏာမြင်မှဒီညာသုံးညာရပါအဲ့ဒီဒိဋ္ဌိလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာကလည်းပဲအိမ်မှာဒီလိုပဲမရောပါလားနေရောနေစဉ်နေလို့ရပါလားဘယ်တော့မှရမှာလဲဒီအနိစ္စခန္ဓာဒုက္ခခန္ဓာအနတ္တခန္ဓာကိုသိနေကြည့်မှန်မှန်ကန်ကန်စူပွားပြီးစေသားပြီးစူပွားအထုတ်မှရမယ်ဟာအဲ့တော့မိမိတို့ကအရေးကြီးဆုံးဒီဘာအရေးကြီးဆုံးလဲမေးလို့ဒီယုံနာခန္ဓာကိုမြင်အောင်သူ့ဘွားအတုဖို့အလုပ်အရေးကြီးဆုံးဘာအရေးကြီးဆုံးလဲဘုရားဘုန်းကြီးတို့အစနေတဲ့ကအလုပ်ပေးတော့ကပြောခဲ့တယ်ဆိုကြည့်ဘွားမတိမီဒါအစနေတဲ့ကဘုန်းကြီးတို့ပြောခဲ့တာနော်ဘွားမတိမီဒီမပင်နိုင်ကြီးပင်နိုင်မဆောက်ရမည်ဆောက်ရမဧကမည်မကွာကမတိမတိကမပင်နိုင်မပင်နိုင်ကမဆောက်ရမဆောက်ရကမဧကအခုမင်းတို့လူ့ဘာသာနာဒီဘက်ကမှနေရတာဧကလားမဧကောင်းလားဘာပဲလို့မအေးကြနဲ့မေးလို့ရှိမဆိုင်ရောက်လို့ဘာလို့လဲဆိုတော့ဘယ်ကမဆိုင်ရောက်တာလဲမေးလို့ရှိနိဗ္ဗာန်ဘယ်ကမဆိုင်ရောက်တာလဲမိမိတို့အနမရကတန္တရာဘဝများစွာကဘာများစွာလည်လာခဲ့တဲ့နေရာမှာမရောက်ဘူးတဲ့အရာဒီပါလဲမေးနိဗ္ဗာန်မရောက်ဘူးတဲ့အရာကပါလဲအခုမိမိတို့အားလို့ရှိဆောက်ရောက်ပြီးတော့မလဲဘူးလားဘယ်ကိုသွားလဲတာလဲမရောက်ဘူးတဲ့အရာဒီမလဲဘူးလားအဲ့ဒီမိမိတို့လဲတဲ့အရာတရားမိမိတို့မဲနေလို့ဒါအမှန်မရောက်ဘူးတဲ့အရာကဒီလောကထဲမှာမရှိဘူး။ဟာအခုသွားရကဘာမှာကုလသမဂ္ဂဝင်နိုင်ငံပေါင်းတောင်မှ150မကျော်ဘူးလား။အ
အဲ့ဒီနိုင်ငံတွေကိုဘုန်းကြီးတွေမသိလို့အကုန်လောက်ဖက်ဘူးလေမရဘူးတာပါလေမိစ္ဆာတဲ့အဲ့လိုမရဘူးလို့သွားခြင်းဘယ်လိုသွားမှာအခုမင်းတို့အားထုတ်နေတာဘယ်လိုသွားဖို့အားထုတ်နေတာအဲ့တော့အားလို့ဒီဘာလို့အားလို့ဒီရှောက်လေမလားမိစ္ဆာရအောင်အားထုတ်မလားဒါပဲလို့မိစ္ဆာရအောင်အားထုတ်ရမလဲဆိုမရဘူးတာဘယ်လိုရလဲဟုတ်ကဲ့အခုလောကမှာရှိတဲ့နိုင်ငံတွေအသီးသီးမရောက်ဘူးလားရောက်ဘူးလားဒီဘဘဝမှာတော့မိမိတို့မသိလို့နောက်နောက်ဘဝတွေတော့မရောက်ဘူးလားရောက်ခဲ့ဘူးလားရောက်ခဲ့ဘူးကြီးတဲ့မရောက်ဘူးတာပါလေမိစ္ဆာဟုတ်ကဲ့လားမိစ္ဆာမရောက်တော့မိမိတို့မှာအေးချမ်းလားဒါပဲလို့မအေးချမ်းနဲ့မိစ္ဆာမရောက်လို့မိစ္ဆာဘာပဲလို့မရောက်နိုင်မလို့ဒီမပေါ်နိုင်လို့ဘာပဲလို့မရောက်တာလဲဘာလို့မပင်နိုင်လဲမေးလို့ဒီလိုပြောမယ်မသိလို့ဘာလို့မပင်နိုင်တာလဲဘာလို့မသိတာလဲမေးလို့ဒီမပွားလို့ဟုတ်လားဘာကိုပွားရမှာလဲမေးလို့ဒီယုံနာဘာပွားမှာလဲသုံးပါလို့ဒီအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဆိုတာနဲ့ယုံနာဆိုတာနဲ့တူလားတူလားဒါနဲ့အနိစ္စဒုက္ခအနတ္တဆိုတာနဲ့ခန္ဓာဆိုတာနဲ့ပါလေအတုလူတွေဘာကြီးတို့ဘယ်ကြည့်ပွားပါလေခန္ဓာကြည့်ပွားသို့မဟုတ်ယုံနာကြည့်ပွားဟုတ်ပြီလားဘာလို့ဒီခန္ဓာရဲ့သဘောကိုမပတ်ဘူးလားယုံနာရဲ့သဘောကိုမပတ်ဘူးလားယုံနာရဲ့သဘောကဘာရှိလဲအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမရှိဘူးလားဒီတော့မိမိတို့ကဇင်းမိကြဘွားတော့များတဲ့ချိန်မှာကျတော့အနိစ္စနုပဒနာညာဒုက္ခနုပဒနာညာအနတ္တနုပဒနာညာမရဘူးလားအလိုလိုရတာလားသေချာချာပွားလို့ရတာလားအလိုလိုရတာလားကြိုးစားပွားလို့ရတာလားကြိုးစားပွားတော့အနိစ္စဥပါဒနာညာဒုက္ခဥပါဒနာအနတ္တဥပါဒနာညာတွေရလေသွားတဲ့တော့ဘာဟုပြန်နိုင်လဲမေးရင်တဏှာမာနာဒိဋ္ဌိမပြန်နိုင်ဘူးလားပြန်နိုင်လားအေးအဲ့တော့ပွားတော့ကျဆိုပွားတော့သိသည်သိတော့ပြန်နိုင်သည်ကွာတော့ဘာဝတိလဲဒုက္ခဒီမှာပရိစ္ဆေသမုပ္ပါဒိကျဆိုဒုက္ခမသိဘူးလားဘာလို့ခဏကတော့ပြောလို့ရှိရင်တော့အနိစ္စဒုက္ခအနတ္တကိုမသိဘူးလားဘယ်လိုပြောလို့ရှိရင်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာကိုမသိသွားဘူးလားသိလဲသွားလဲတော့ပေဆိုတော့ဘာဝပင်နိုင်လဲတဏ္ဏမာနာဒိဋ္ဌိဒါနှမျိုးပဲနိုင်တယ်ဒီဘက်ကတဏ္ဏမာနာဒိဋ္ဌိပဲလေဘယ်ဘက်ကဘာရောက်သွားလဲနိစ္စမရောက်သွားဘူးလားနိဗ္ဗာန်ဆိုတာအလိုလိုရောက်တာလားဘယ်နိုင်မှရောက်ဘယ်လိုမှရောက်ဘယ်နိုင်တာအလိုလိုပြန်နိုင်တာလားသိမှပြန်နိုင်တယ်ဟုတ်ကဲ့လားဘယ်လိုမှပြန်နိုင်တာလဲသိတာအလိုလိုသိတာလားဘွားမှသိတယ်ဘယ်လိုမှသိတာလဲအေးဘွားတော့လေဘွားတိုင်းသိမှလားသိနေတဲ့ကြဘွားမှသိမှလားဘောဘောတွေကဘွားလို့ရမှလားကျိုးစားဘွားမှရမှလားအဲ့လိုရောက်နေတဲ့ကျိုးစားပွားလားပြင်းပြင်းပွားလားအဲ့ဒါပြန်ဆိုအနိစ္စကမာနပေခွာဒုက္ခစိယသံယေတနာအနတ္တကအတ္တကုသာသီသီသာသညာပပိသာသီသီသာသံဃာပပိသာပပိသာဆိုတာကပတ်သောကေပတ်သောကေညာလေးအထက်ကစာလုံးထည့်ပြီးရေးချလိုက်ရပပိသာတဲ့ပပိသာဆိုတာပါဠိစကားမြန်မာလူကဘာကိုခေါ်တာလဲတန္တရာချဲ့တဲ့လက်နဲ့သုံးခုဟုတ်ပြီလားအေးအဲ့တော့ဘာင်းနပိသတ်ဒီဒီပပိသာကုံဖို့အရေးမကြီးဘူးလားဘယ်ရယ်ဘယ်ရယ်ဆိုတာဘုဗ္ဗတ္တဝါတွေကိုပြရမှာလားတဏမာနဒိဋ္ဌိကိုပြရမှာလားဘိုးရဲ့အိမ်ကြီးပြရမလားတဏမာနဒိဋ္ဌိပြရမလားကားရဲ့သမီးတွေပြရမလားတဏမာနဒိဋ္ဌိပြရမလားဘေးရမျိုးတွေပြရမလားတဏမာနဒိဋ္ဌိပြရမလားအဲ့ဒါပြမှန်ဖြစ်ဖို့အရေးကြီးတယ်နော်ပြမှန်မဟုတ်ဘူးအဲ့ဒါမိမိတို့အိမ်မှာအိုးရဲ့အိမ်ကြီးဘုဇုကြီးတွေမွေးတာတာသိတာမရှိဘူးဘာပြရမလဲတဏမာနဒိဋ္ဌိကိုပေးဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ဘိုင်းတိတ်တတ်ဒီအခုလက္ခဏာယင်ဆိုတာကအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာယင်တဲ့နဲ့ရှင်းလေ
ယင်ဆုံးခြင်းဟုတ်ပြီလားအခုမိမိတို့ကအဲ့ဒီလက္ခဏာယင်ကြီးကိုစီးပြီးတော့ခရီးတွင်နေသွားလို့ရှိရင်ဒီကဒါနမနာဒိဋ္ဌိကိုပယ်ပြီးတော့ဒီလက္ခဏာယင်ကြီးကမိမိတို့ကိုနိဗ္ဗာန်မပို့ဘူးလားနိဗ္ဗာန်ပို့လို့နိဗ္ဗာန်ရောက်မှမိမိတို့မှအေးငိမ့်တယ်နိဗ္ဗာန်မရောက်သေးဘူးအေးငိမ့်မလားအေးအဲ့ဒါကြောင့်မလို့ကြိုးစားပြီးတော့မိမိတို့ပွားများနိုင်တဲ့ဖြင့်ဒီတရားဒုက္ခသစ္စာကိုသိပြီးနိုင်ပြရာသမုဒိယသစ္စာကိုပြန်နိုင်ပြီးတော့ဆောင်ရမယ့်ဏိရောဓသစ္စာကိုဆောင်ရပြီးတော့မိမိတို့လိုခြင်းအရတ္တမဲ့အရတ္တဘုနိဗ္ဗာန်ချမ်းသာကိုခံစားဆံစားနိုင်ကြပါစေကုန်တော်လို့ထူထောင်နေတဲ့ဒီကုသုတ်ကြပြုဘောညာပိပြောဒီဒါနောပုံညာမင်္ဂလာပုံညာဘာသာသုတ္တဘာလူပမောဒံဒုဒ္ဒေကနာမယတာတိပါရမီရှင်ကျူဇာနိသူသရောစဉ်ကုသိုလ်ခြင်းအကျွန်ုပ်တို့ဤဒီရာပုံညမင်္ဂလာဗုဒ္ဓဟောကြားတရားဒေသနာများဟောကိုနာဂမတ်တာပြန်ဟောကြား၏ဝါမြာရှိညာဗမ္မာကျိုးကိုအတရားဒီကုသိုလ်ပုံညမင်္ဂလာ